ဒီနေ့ဟာ1383ခုပြာသူလပ်ပြင်းနေပြာသူလပ်ပြင်းနေလပ်ပြင်းနေခါကာလ၌နေတူနေမြက်လေးမှာသစ္စာတရားလေးတွေကိုဟောကြားနာကြားကြီးညိုချရမှာမို့လို့အဲ့ဇာတရားမောမီဒီလတရားတွေကိုစတင်ပြီးဆောင်ကြမယ်ရဏဂုံ၃ပါးနဲ့၉ပါးသောဒီလတော်မြတ်တို့ကိုပြီးဆောင်ပြီးတော့သုံးပြုကြမယ်အဲအဟံဗန္တိဣတရဏိနတဟနဝိင္ကသမ္ပန္နကတံဥပောတ္ထသီလံဓမ္မံယာစာမိနောက်ကံကတဝါသီလံတိထမေပန္တိဒုတိယံပိတတိယံပိအဟံဗန္တိဣတရဏိနတဟနဝိင္ကသမ္ပန္နကတံဥပောတ္ထသီလံဓမ္မံယာစာမိအနုဂဟံကတဝါဤလံဒိဋ္ဌနေဗန္တိယမဟာဝဒမိတံဝတိဋ္ဌနမောတသဗ္ဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံဘိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံဘိဓမ္မံသရဏံဂစ္ဆာမိဒုတိယံဘိသံဃံသရဏံဂစ္ဆာမိတတိယံဘိဗုဒ္ဓံသရဏံဂစ္ဆာမိတတိယံဘိဓမ္မံသရဏံဂစ္ဆာမိတတိယံဘိသံဃံသရဏံဂစ္ဆာမိဣတရဏဂမနံပရိဘုံနံဘာနာတိဘာတာဝိရမဏိသိက္ခာပဒံသမာဓိယာမိအာဒေနာဒါနာဝိရမဏိသိက္ခာပဒံသမာဓိယာမိအာဗြဟ္မစရိယဝိရမဏိသိက္ခာပဒံသမာဓိယာမိမုသာဝါဒဝိရမဏိသိက္ခာပဒံသမာဓိယာမိသုရာမေရယမစ္ဆာပမဒဌာနာဝိရမဏိသိက္ခာပဒံသမာဓိယာမိဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိနေဇဂိတဝါဒိတဝိသုကဒသနမာလာကန္ဒဝိလေပနဒါရဏမန္ဒနဝိဘုဒ္ဓရဌာနဝိရမဏိသိက္ခာပဒံသမာဓိယာမိဩဇာဒယနာမာဒယနာဝိရမဏိသိက္ခာပဒံသမာဓိယာမိမေတ္တာသဟဂတိနစေတသာအဘဘာနာဘုဒေတုပရိဒဝဝိဟာရဏံသမာဓိယာမိဣဓမ္မေပုံညံအာသဝခယံဝဟံဟောတုဣဓမ္မေပုံညဘာကံသဗ္ဗတ္တာနံဘာဇိမအဘမဒေနသီလံသမ္ပတိထာကဲဖယားရှင်ဤ45ဝကာလပတ်လုံးဟောတော်မူခဲ့တဲ့တရားတော်ဒီသစ္စာတန်ယုတ်ကာလရှိတဲ့ဒေသနာတော်မြတ်တို့ကိုညံကပ်ပြီးတော့အလိုပေးခြင်းစဉ်နိဗ္ဗာန်ဝင်ဆိုတဲ့ကောင်းစီလီတက်ပြီးတော့ဟောကြားနာကြားကြီးညိုကြားမှာဖြစ်ပါလေ
ရေလုံးပေးခြင်းစဉ်တရားတော်မြတ်တို့ကိုမောကြသည်မီသစ္စာလေးပါးမြတ်တရားကိုဟောမိန်တော်မူသောဖရာရှင်ကိုအာယုံယူ၍ဗုဒ္ဓနုဒ္ဓတိပွားများကြမယ်အာယုံလေးပြုထားနမောဇတုသစ္စာဓမ္မတေသကတ္တသမ္မာသမ္ဗုဒ္ဓတ္တနမောဇတုသစ္စာဓမ္မတေသကတ္တသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓတ္တမဖောင်းမပြန်ညေယတံဖြင့်လေတံသောသစ္စာတရားတော်မြတ်ကိုဆေယမကုတ္တယံဘုညံတော်မြတ်ဖြင့်ထိုတွင်ယသိမင်တော်မူတတ်ပါပေထသောသဒ္ဒုသစ္စာဓမ္မဒေသကတ္တဤကဒုက္ခသစ္စာပိုင်းခြားသိရမည်တရားဟု၍၎င်းဤကသမုဒ္ဒယသစ္စာအကျွင့်မဲ့အပြင်ပယ်စွန့်ရမည်ဟု၍၎င်းဤကမေကသစ္စာဘာမံထတ္တပွားများရမည်ဟုတရားဟု၍၎င်းဤကနိရောဓသစ္စာမျက်မှောက်ပြုရမည်တရားဟု၍၎င်းသစ္စာလေးပါးမြတ်တရားတို့ကိုဩဘောညွန်ပြဆိုဆုံးမတော်မူခဲ့ပါသောမြတ်စွာဘုရားမေယမကံသစ္စာလေးတန်တရားမှကိုသိလို့မြင်လို့မျက်မှောက်ပြုလို့ကြကုန်သောလာတော်သမီးတော်ဘုရားတော်တော်တို့သည်နမောကာယဝစီမနောရှိလည်းယအင်းစလီညွတ်ကြလဲဆိုမူကရှ िख ောဥညွတ်ကြပါတော်သည်မြတ်စွာဘုရားဖေယဧဒေနသစ္စာဝိဇေနဤသောနှုတ်တံဖို့တို့ပြန်၍ဟုံမှန်သောဝစီသစ္စာပဏာမစကားကိုယုဘတရေဆေပူဇော်ရသောကုသိုလ်စေရနာတရာစွန်အားတို့ကြောင့်အမိမိလိုရဲ့ရဲ့နှပြပြဗျမမေကျွင်းခပုံးသောလုံးစုံလေးဖြစ်ကုန်သောအာနိနောအလုံးသောတဂရမဘုံသူရာကောင်းတို့သည်ပါဏိတော်လူနှင့်ဗျမသတ္တဝမန္တမြတ်နန္ဒတို့နှင့်တကဝ31ဘုံကျင်လေကြဂုံသောတတဝမန္တမြတ်အနန္တတို့သည်လဘအန္တရာယောလုံးစုံသောဘိဗံအန္တရာယံသွယ်မန္တမြတ်တို့သည်ဝိနာသံတို့ပိညာဘိတ္တရေမတင်တကဲ့သို့ပြင်စင်လွင့်ပြောင်းနိုင်ကြပါစေ။အာဒောသောဒေါသခတိမှလည်းကင်းကြပါသည်။အာမောဟမောဟအပေါင်းမှကင်းဝေနိုင်ကြပါသည်။အာလောဘလောဘအပေါင်းမှလည်းကင်းဝေနိုင်ကြပါသည်။ရာဂကယောဒေါသကယောမောကယောဒီရာဂဒေါသမောဟတရားတဲ့ချုပ်ငြိယုတ်တာဖြစ်သောယုံသိညာဖြစ်သောနိဗ္ဗာန်သုခံဘိမကအိမြလာတော်သောမေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာကိုအေဒီကောင်းစွာမသွေဆိုက်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာသတည်အာဒီပါဖျာကဲအားလုံးရိယဘုံမြတ်တာစွာထိုင်လို့တရားဟောကြတရားနာယူကြမယ်ဆက်စွာဘုရားရှင်ကယောဓမဝိနေအပမတဝိသတိပါယဇာတိတန္တရံဒုက္ခတန္တံဂရိတတိလို့မိန့်တော်မူတဲ့အတွေ့အကြုံကြောင့်ဧကဝေယံတို့ယောပုဂ္ဂလောအချင်းပုဂ္ဂိုလ်သည်ဓမ္မဝိနည်းငါဘုရားဟောဘောညွန်ပြသောဓမ္မဝိနည်းဆိုတဲ့သာသနာတော်မြတ်ကြီး၌အပမတောမမိမလျောသောတတိတရားလက်ခံထားကြကုန်လျင်ဝိသတိနေကြကုန်လောယံတို့တင်တို့သည်ငါဘုရားရှင်ရဲ့သာသနာကိုအကြောင်းရင်ခံပြီးတော့တတိပြထန်းသောဉာဏ်ဖြင့်ခန္ဓာအစဉ်ဉာဏ်ရှင်ပြီးကြောင်းကြဆက်ကြည့်ကြစူးစိုက်ပြီးနားထောင်တာပြန်ဖြေတဲ့ကံမှာစိတ်နဲ့ပဲပြန်ဖြေဘုရင်တို့တရားဆိုတဲ့အလုပ်ကအလုပ်ပြီးတဲ့ခန္ဓာကိုကျင့်နာကျင့်ကျင့်တဲ့အလုပ်ကိုဟောပေးမယ်နာလဲကျင့်လဲကျင့်ရမယ်နာကျင့်ပြီးတော့နာပြီးတော့ကျင့်တာတရားကနာလဲနာလဲကျင့်လဲကျင့်တယ်နာလဲကျင့်လဲကျင့်လဲနာလဲနာလဲကျင့်လဲကျင့်လဲနာလဲအဲ့ဒါမှဓမ္မရတပေါ်တယ်ဓမ္မရတပေါ်တယ်နာရောနာပါရဲ့ခန္ဓာကိုညာမဆိုင်ဘူးဆိုရင်အယတာမပေါ်ဘူးဓမ္မရတမပေါ်ဘူး
အဲ့တော့ဓမ္မရတပေါ်ဖို့အတွက်ယောဂီပုဂ္ဂိုလ်ကကိုကိုကိုဒီဟောနေတဲ့တရားသားလေးပေါ်မှာဉာဏ်နဲ့ကပ်ပြီးကြောင်းကြလေးဆိုင်ပြီးတော့ကြည့်ဖို့သိလိုအပ်တယ်ဉာဏ်နဲ့ဆိုင်ပြီးကြောင်းကြဆိုင်ပြီးကြည့်မှမိမိအသိဉာဏ်လေးဉာဏ်လေးကပ်ပြီးတော့ခန္ဓာနဲ့ဉာဏ်ကိုတွဲပြီးတော့မှတ်နေမယ်ခန္ဓာရှိပေါ်မှာဉာဏ်အသိနဲ့အမြဲတမ်းကပ်ခတ်ပြီးကြောင်းကြဆိုင်ပြီးတော့ကြည့်နေပါမှသာလျင်အကြည့်ခန္ဓာသည်အကြည့်ဉာဏ်အောင်မှတရဇက်တပြည့်ချင်းပြည့်ပြီးတပြည့်ချင်းပြည့်နေတယ်ကြေပြီးပစ္စည်းတဲ့သဘောကဒုက္ခကြည်နေတာလေးကမက်ကဒုက္ခနဲ့မက်ကနဲ့တွဲနေတာပေါ့ဒုက္ခနဲ့မက်ကနဲ့တွဲနေတဲ့ဒုက္ခသစ္စာမှမက်ကသစ္စာသို့ဒုက္ခသစ္စာမှမက်ကသစ္စာသို့အဲ့ဒါလိုတွဲပြီးဒီမှာတရားကအယတ္တရှိတရားအယတ္တရှိဒုက္ခနဲ့မက်ကနဲ့မတွဲဘူးဆိုရင်တရားအယတ္တမပေါ်ဘူးတရားတရားဆိုတာနာတရင်သိအရတာရှိတယ်မနာတရင်အရတာမရှိနှလုံးသွင်းမှန်မှန်နဲ့ပဲနားထောင်မှလည်းတရားကအရတာရှိတယ်နှလုံးသွင်းမှုမရှိဘူးဆိုရင်တရားကဖွာကျဲကျဲဖြစ်နေတယ်ပြင်းတင်တင်ဖြစ်နေတယ်အချောက်တို့ခတ်ချောက်ချောက်ဖြစ်နေတယ်ဉာဏ်နဲ့ကြီးမှဒါကြောင့်မလို့တရားဆိုတဲ့အလောက်ကသိပြီးတော့တိမ်လဲတိမ်မွေလုံးတော့ဘူးတိမ်လဲတိမ်မွေတဲ့နင်လဲနင်နေတယ်ခက်လဲခက်ခဲတယ်တာမန်အသိဉာဏ်တို့ဖြင့်ဒီတရားကိုဖမ်းမမိဘူးတာမန်အသိဉာဏ်တို့ဖြင့်တရားကိုဖမ်းမမိဘူးအသိမပေါ်ဘူးအပြစ်လို့လဲဆိုတော့တိမ်မွေလုံးတော့ဒါကြောင့်ဖယားရှင်လက်တော်တုန်းကတရားနာတာလေးတွေပေါ့ဖယားကရှေ့ကဟောပြီးခန္ဓာကိုတလုံးချင်းထောက်တော့ပြီးတော့ဟောသွားတာတလုံးချင်းထောက်တော့ပြီးဟောသွားတာတရားနာနေတဲ့ယောဂီတွေကလည်းကျင်ဟန်ယောဂီတွေမြို့သားမြို့သမီးတွေဘိက္ခုနီမတွေကလည်းဖယားဟောတဲ့အတန်တဲ့ပုံမှန်ညံလေးနဲ့ထောက်ပြီးတော့ဟောပြီးသွားတာဟောတဲ့ပုဂ္ဂိုလ်ကလည်းခန္ဓာမှာအနှစ်သာရကိုထောက်ပြီးဟောတာ။နာယူတဲ့ပုဂ္ဂိုလ်ကလည်းခန္ဓာအရှိဉာဏ်အသိဟောတဲ့ပုဂ္ဂိုလ်ကလည်းခန္ဓာအရှိဉာဏ်အသိနဲ့ကြိုက်ပြီးတော့ဟောတော့စိတ်ထဲမှာကြည်ပြီးကြံလိုက်တယ်။စိတ်ထဲမှာကြည်လင်သရှင်ပြီးတော့အော်မြတ်စွာဘုရားငါခန္ဓာကြည်ဟောနေတာကိုအဲ့ဒါလိုပဲ။လူပေါင်း1000တရားနာရင်1000သောပုဂ္ဂိုလ်တွေကဩမြတ်စွာဘုရားငါခန္ဓာကြည်ဟောနေပါလားဘုရားရှင်ကဒုက္ခန္ဓာကြည်ပြီးဟောနေပါလားမှန်ပါဗျာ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 ကောင်းလေးညှိလို့ညှိလို့ဟောတဲ့တရားလေးကမိမိရဲ့ခန္ဓာကိုညံသွင်းပြီးကြည်နေတဲ့ပုဂ္ဂိုလ်တွေဟောလိုက်တဲ့တရားဟာအယတာသိရှိတာပဲခန္ဓာကိုညံဆိုင်ပြီးတော့ကြည်မှအယတာရှိတာအဲမနီးကစခဲ့တယ်ခန္ဓာပြောက်ကိုပြောက်အထယ်ပြောက်နဲ့ခန္ဓာပြောက်ကိုစပြီးဟောခဲ့ဆက်ပြီးတော့လည်းပဲမတိပြောက်နဲ့မရှိပြောက်ကိုဒါလေးချက်ပြီးတော့လည်းဟောသွားပြီးမယ်ခန္ဓာကိုယ်ထဲမှာအထယ်ပြောက်တယ်အခုယောဂီတို့ကြည့်တမာတိရှင်တွေတရားတွေအာထုတ်တဲ့ပုဂ္ဂိုလ်တွေတမာတိရှင်ရှိနေတဲ့ကမ္မဟောနေတဲ့အတန်တဲ့ပုံမှာညံလေးနဲ့စိုက်ပြီးနားထောင်နေတယ်ထိုးချိန်မှာဒီခန္ဓာကြီးပြောက်နေတယ်လीအထယ်ပြောက်နေတယ်ယောက်ျားခန္ဓာမိန်းမခန္ဓာပုဂ္ဂိုလ်တရားခန္ဓာပြောက်ပြီးဖြစ်နေတယ်တမာတိရှင်လေးနဲ့မိမိခန္ဓာကိုညံလေးနဲ့သမာဓိအရှင်တက်ပြီးတော့ကြောင်းကြလေးဆိုင်ပြီးကြည်နေတဲ့အခါမှာခန္ဓာပြောက်အထယ်ပြောက်နေတယ်အထယ်ဒီပြောက်နေတယ်ပုံသဏ္ဍာန်ပြောက်နေတယ်35ဘိတ်သား40အလေးရှိတဲ့ခန္ဓာကြီးပြောက်နေတာလဲလဲမတွေ့ရှိတော့လေးမဒူဒီပေါင်းလေးခန္ဓာအစိပ်ပိုင်းဘာစုဘာမှမတွေ့တော့ဘူး
ဟောနေတဲ့အတန်တက်ကလေးနဲ့ညာနဲ့ကပ်ပြီးတော့ဟောနေတဲ့အတန်ပေါ်မှာညာနည်းနဲ့စိုက်ပြီးနှလုံးသွင်းပြီးကြည့်နေတာဒါလေးပဲရှိတယ်အတန်ကိုကြားကြားနေတာလေးကယုတ်တရားကြားတာလေးပါမှတ်နေမှတ်နေတာလေးကနန္တရားဒါပဲရှိတယ်တရားနာတာဟာယောက်ျားတရားနာတာဘုန်းကြီးသီလရှင်တရားနာတာမိန်းမကတရားနာတာမဟုတ်ဘူးလို့မြင်လာတယ်ဘာပဲပြုလို့ပြုလို့ကုသိုလ်ပြုလို့ပြန်တော့လဲဘသူကကုသိုလ်ပြုလို့ဒါမဟုတ်ဘူးစေတနာလေးကကုသိုလ်ပြုလို့ဒါတရားဒီနာလို့တဲ့စေတနာတရားဒီနှလုံးသွင်းလို့တဲ့စေတနာသီလသမာဓိပညာတရားကိုစောင့်ချောက်လို့တဲ့စေတနာပွားများလို့တဲ့စေတနာဒုစေတနာလေးကစေနာပေါ်မှာညာကပ်ပြီးကြောင်းကြဆိုင်ပြီးတော့ကြည်နေတာခံဘုရားကစေတနာဘေးကွေကမ္မဝရမိပြောတာပေါ့စေရနာကိုကံလို့ပြောတယ်တဲ့စေရနာလေးတွေပြုလုပ်ခြင်းနဲ့စေရနာလေးတွေဘေကံဆွမ်းကြလူတန်းလို့တဲ့စေရနာလေးသီလတရားကိုစောင့်ချောက်လို့တဲ့စေရနာလေးတရားဓမ္မကိုနာယူမှတ်သားလို့တဲ့စေရနာတရားဓမ္မကိုနာယူမှတ်သားကျင့်ကြံပွားများအားထုတ်လို့တဲ့စေရနာအဲ့ဒီစေရနာအထယ်မရှိဘူးပုဂ္ဂိုလ်မပါဘူးတတ္တဝါမပါဘူးသောစေရနာကဘုံကြီးလည်းမဟုတ်ဘူးဒီလရှင်လည်းမဟုတ်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူးစေရနာကစေတသိက်နန္ဒကလေးစေတသိက်ပညာလေးခေါ်တယ်ပညာညာလေးနဲ့အဲ့ဒီဝေဒနာတင်ညာသင်္ခါရဆိုတဲ့စေတသိက်၃ပါးသည်ဝိညာဉ်နဲ့ခန္ဓာနဲ့ပေါင်းပြီးတော့နန္ဒလို့ဖြစ်နေသုံးပြုသွားချတယ်ခံစားမှုဝေဒနာရဲ့မှတ်သားမှုတင်ညာရဲ့စိတ်ဆော်နေတဲ့သင်္ခါရရဲ့အဲ့ဒါစေတသိက်သုံးပါးလို့ခေါ်တယ်စေတသိက်လို့ခေါ်တယ်သူကစေတသိက်ကဉာဏ်ဉာဏ်လို့ခေါ်တယ်ဉာဏ်တက်ဝိညာဉ်နဲ့ခန္ဓာတိတက်တဲ့သဘောအဲ့ဒီဉာဏ်နဲ့ဝိညာဉ်နဲ့ခန္ဓာနဲ့သိနေတဲ့သဘောနဲ့ပေါင်းလိုက်တော့မှနာမ်ဆိုတဲ့သဘောဖြစ်သွားချက်ဉာဏ်ဓမ္မနာမတိတိနာမအာရမဏစိနိအထောအာယုံကိုညှက်တတ်တယ်အာယုံကိုသိတတ်တယ်ဒါကောင်းတဲ့အာယုံပဲနဲ့မကောင်းတဲ့အာယုံပဲလို့သိတတ်တယ်အဲ့ဒါနန္ဒမလို့ခေါ်တယ်ဒီရုပ်ကောင်ကြီးကတော့ဘာမှမသိတတ်ဘူးဒီခန္ဓာကိုယ်ကြီးကဒီခန္ဓာကိုယ်ကြီးကဘာမှမသိတတ်ဘူးသူ့အလုတ်ကဖောက်ပြန်တဲ့အလုတ်ပဲရှိတယ်သူကတင်လာတယ်ထုံလာတယ်ကျင်လာတယ်ကြိုက်လာတယ်ခဲလာတယ်အောင်လာတယ်ရင်းထဲမှာတလဲလဲဖြစ်နေတယ်တတော်ကြအော်ခြင်းတို့လိုအန်းခြင်းတို့လိုချောင်းဆိုးခြင်းတို့လိုဝမ်းချောခြင်းတို့လိုဗိုက်အောင်တို့လိုရှင်ထဲမှာမွန်ကြနေသလိုလိုအသက်ရှူရတာအမရလိုလိုဖောက်ပြဖောက်တာဒါသူ့ကိစ္စတဲ့ရုပ်ကိစ္စတခါတည်းလေရှူရတာတမျိုးကြီးဖြစ်နေတယ်ဘာဖြစ်နေမှမသိဘူးလေရှူလို့မဝဖြစ်နေတယ်အဲ့ဒါရုပ်ရဲ့ဖောက်ပြန်လာတာဝါယောတက်ကိုဝါယောတက်ရုပ်ကနေပြီးတော့ဖောက်တာအင်းမကောင်းအောင်ဖောက်တယ်နေလို့ထဲလို့အဆင်မပြေအောင်ဖောက်တယ်လေရှူလို့ဆိုင်လို့မရအောင်ဖောက်ပြန်တယ်ဆူလိုက်တဲ့ခန္ဓာသူကမဖောက်ပြန်တဲ့အချိန်မရှိရုပ်ခန္ဓာကြီးကအမြဲတမ်းဖောက်ပြန်နေတာပဲအခုယောဂီတို့ခန္ဓာကြီးအခုတရားနာနေချင်းဖောက်ပြန်နေတာပဲကြံကြံတန်တန်ဖောက်ပြန်တာနဲ့တင်းတင်းမွေးဖောက်ပြန်တာဒါပဲထူးတယ်ညီမထိထိုင်မရှိဖြစ်လို့ရှင်အဲ့ဒါကြံကြံတန်တန်ဖောက်ပြန်တာရလို့မရထိုင်လို့မရအဖောက်ပြန်တယ်ထပြေးခြင်းလောက်အဖောက်ပြန်တယ်အဲ့ဒါကြံကြံတန်းတန်းပဲဩလာကြီးကလို့ခေါ်တဲ့သူကိုယုတ်ကြမ်းတဲ့ယုတ်ကြမ်းနေပေါ်တယ်ဒါကြောင့်မြတ်စွာဘုရားတဲ့အနတ္တလက္ခဏာသုတ်တော်မှာကြည်ပါလားဩလာရိကံဝသုကုမံဝဣနံဝပဏိတံဝဒုရေဝသံအဇ္ဇတံဘိတံဝဟိနံဝပဏိတံဝတိရူပန္တိနာနာနာပိစုပန္နံပိစုပန္တိနာဂဏဖြစ်တော်ဒီကာလသုံးပါးဖြစ်တဲ့ယုတ်တရားသည်တဲ့ခန္ဓာသည်ဒီယုတ်ခန္ဓာကြီးဟာကြံ့ကြံ့တန်းတန်းလဲဖောက်ပြန်တယ်တခါတည်းသိမ်မွေ့လိုက်တာမှတ်စရာတော့မရှိလောက်ပျောက်သွားတယ်မှတ်စရာကိုချလို့မရဘူးဘာမှရမှမသိလောက်အောင်ဒီသိမ်မွေ့တယ်ဒါဥပက္ခဝေဒနာကိုခြေခံပြီးတော့တိမ်မွေ့သွားတာခန္ဓာကိုကြည်ရင်ကြည်နဲ့တိမ်မွေ့ပြီးနူးညံ့တိမ်မွေ့ပြီးဖြစ်နေတယ်အ
ဝင်းလေးတောင်မတွေ့တော့ဘူးထွက်လေးတောင်ရှာမတွေ့ဖြစ်နေတယ်။ဖောင်းနာပိန်နာလည်းရှာမတွေ့ဖြစ်နေခန္ဓာကိုယ်ထဲမှာရှာလို့မတွေ့လောက်အောင်ဒီတိမ်မွေ့နေတတ်တယ်။အဲ့ဒီကရောက်ရဘုကစိတ်တနုပဒနာပြန်ကင်တည်တယ်တည်တယ်တည်တယ်အတိလေးပထမအတိဒုတိယအတိမို့ဒုတိယအတိတတိယအတိမို့တတိဘောတတိချုပ်တတိဘောတတိချုပ်အဲ့ဒါလေးပဲတွေ့ချုပ်ပြောင်းမှုလက္ခဏာဓာတ်ကိုညံနဲ့ကပ်ပြီးတော့ထင်ရှားပြီးပြနေတယ်။ထင်ရှားပြီးပြနေတယ်။ခန္ဓာသဘောပေါ်မှာညံတော့ပြီးကြောင်းကြဆိုင်ဒစိမ့်မှတ်မှတ်ကြည့်ပြီးတော့ထင်ရှားပြီးကြည့်တွေ့နေတယ်။ပါရမတ်ခန္ဓာကိုတွေ့တာ။ဒီခန္ဓာပါရမတ်ခန္ဓာကိုပေါ်မှာညံနဲ့ကပ်ပြီးကြောင်းကြဆိုင်ပြီးကြည့်တယ်တွေ့တာကြောင့်အိုးခန္ဓာကြီးခန္ဓာကြီးကိုထင်သလိုမဟုတ်ပါလားဟော။ကိုဖြစ်ရှင်တယ်လို့မဖြစ်ဘူးဆိုတာတွေ့နေသူသဘောသူဖြစ်နေတာလေးတွေ့နေတယ်သူသဘောသူပြစ်နေတာလေးတွေ့တယ်ထိုအချိန်မှာအထယ်ပြောက်ပြီးတော့တွေ့တာညာနဲ့ဒီပုံသဏ္ဍာန်ကြီးပျောက်သွားပြီဒါမှရှာလို့မတွေ့တော့ဘူးအဲ့ဒါအထယ်ပြောက်တယ်ပြောကိုပျောက်တယ်ပြောတယ်ပျောက်ချင်းနှမျိုးထဲမှာကိုပျောက်သွားပြီသို့တော်လည်းပဲကိုပျောက်ရင်ပျောက်ပျောက်တဲ့သဘောလေးကိုညာတို့အိုးငြိမ်ပြီးတော့ဖြစ်နေတော့အဖြစ်ဖြစ်ကိုခဏခဏတခါတည်းအတွေ့တခါတည်းမတွေ့တခါတည်းအဖြစ်ကိုတွေ့တယ်တခါတည်းအဖြစ်ကိုတွေ့တယ်တခါတည်းအဖြစ်ဖြစ်ကိုတွေ့တယ်တခါတည်းဖြစ်ချင်းဖြစ်ချင်းနဲ့မတွေ့ဘူးသူစိတ်ထဲမှာငြိမ်ပြီးတော့ချမ်းသာနေတယ်အဲယောဂီပုဂ္ဂိုလ်ကအဲ့ဒီလိုပျောက်ပျောက်နေတော့ချမ်းသာတဲ့အာယုံနောက်ကိုလိုက်သွားတယ်နမိတ်နောက်ကိုချမ်းသာလိုက်တာငြိမ်ပြီးချမ်းသာတယ်ငြိမ်နေတာပဲအာယုံတစ်ခုကိုကိုက်စိတ်ထဲကညှပ်ပြီးတော့ချမ်းသာစိတ်တအယုန်နမိတ္တနောက်ဝလိုက်ပြီးဉာဏ်ချမ်းသာပြီးဖြစ်နေတယ်အဲ့ဒါအထယ်တော့ပျောက်တယ်တဲ့အထယ်ပျောက်နေတယ်ကိုခန္ဓာခန္ဓာကိုယ်ကြီးကိုကာယကြီးပျောက်နေတယ်သို့တော်လဲစိတ်ကဝိပဿနာဉာဏ်မထိုက်ပြန်တော့ဘူးတမထစီလှဲ့သွားတာပထမတော့ဝိပဿနာဉာဏ်လေးပဲဝိပဿနာဉာဏ်ပဲဝိပဿနာဉာဏ်မရည်နဲ့တမာတိကနှုတ်နေတဲ့အခါမှာယောဂီပုဂ္ဂိုလ်ကတမာတိကအာမကြီးတော့တမာတိဖြစ်နေတော့ယောဂီပုဂ္ဂိုလ်ကအလိုလိုတည်ငြိမ်အေးချမ်းပြီးတော့ဩခန္ဓာကြီးကဒီလိုပါလားခန္ဓာကဒီလိုထင်ရှားနေပါလားဩမြတ်စွာဘုရားအဆုံးအမမြတ်စွာဘုရားဆုံးမတည်မှန်လိုက်တာစိတ်ထဲမှာဒီညီအေးချမ်းတော့ညံလေးနဲ့အကက်ကပြီးကြောင်းကြဆိုင်ပြီးကြည်ပြီးတော့ဖြစ်နေတော့သဘောခန္ဓာကိုပဲတွေ့နေတယ်သဘောလေးကိုတွေ့နေတယ်အပြောခန္ဓာမတွေ့တော့ဘူးသဘောခန္ဓာကိုပဲတွေ့ပြီးနေအဲ့ဒါမှပျောက်ပျောက်သွားတတ်တယ်ခဏခဏပျောက်ပျောက်ပြီးနေတတ်တယ်ယောဂီကခဏခဏပျောက်ပျောက်သွားတော့တခါပျောက်တာကလုံးဝပျောက်သွားတတ်တယ်။မတ်ဆရာတွေပျောက်သွားတတ်တယ်။မတ်ဆရာမတ်နေတဲ့ညာနေညာနေပျောက်ပြီးတော့ခန္ဓာကိုယ်ကြီးကမျောပြီးငြိမ်ပြီးဖြစ်နေတတ်တယ်။အဲ့ဒါအထယ်ပျောက်တယ်။ကိုယ်ကာယပျောက်သွားပြီးကိုယ်ကခန္ဓာကိုယ်ကြီးပျောက်သွားပြီ။သို့တော်လည်းယောဂီကကိလေသာမပျောက်ဘူး။အနုတ္တိယကိလေသာတွေကြံနေတဲ့အတွက်တာကြောင့်သူကသမထပျောက်ပျောက်တာတဲ့သမထချုပ်ချုပ်တာသမထအာဖြစ်နေသမထဖြစ်နေတယ်အဲ့ဒီသမထချုပ်ချုပ်နေတဲ့အခါယောဂီပုဂ္ဂိုလ်ကကိုယ့်ကိုယ်ကိုတရားလေးပဲတရားရရသွားပြီငါတရားသဘောပေါက်သွားပြီတရားကိန်းသွားပြီအဲ့ဒီချိန်မှာကိလေသာတွေမရှိတာကိုနေဝရဏတွေကအကုန်လုံးငုတ်သွားတယ်ကာမိစ္ဆာနဲ့ကာမဂုဏ်တွေလည်းမတွေ့တော့ဘူး။ပြာပါဒစိတ်ဆိုးစိတ်မိုက်တွေမပေါ်ဘူး။စိတ်ဆင်းရဲစရာလည်းမပေါ်ဘူး။သီနာမိတ်တာအဲ့ရှင်ငိုင်းမြည်တဲ့စိတ်လည်းမရှိဘူးအဲ့ဒီရှင်။သမာဓိရှင်အားကောင်းနေလို့သီနာမိတ်တာဆိုတာသီနာထိုင်ထိုင်မင်းမင်းကြီးလည်းမဖြစ်ဘူး။ဥဒိစ္စပြန့်လွင့်မှုလည်းမရှိဘူး။စိတ်တွေပြန့်လွင့်ပြီးတာမရှိဘူး။ကုတ်ကုတ်စကုတ်ဖြစ်ခဲ့တာလေးတွေကိုနောင်တပူပန်မှုလည်းမရှိဘူး
ပူလောင်မှုလည်းမရှိဘူးဝိသိကိစ္စာတို့လို့တို့လို့လည်းမရှိဘူးဘာတွေဓာတ်တွေအကုန်ပြောင်းနေတယ်တမာတိရဲ့ဆွမ်းအားတို့ကြောင့်တမာတိတတ္တိကြောင့်ဟုတ်ရဲ့တမာတိတတ္တိအဲ့ဒါလို့ဖြစ်နေတဲ့အခါမှာအမှန်ကတော့ဘာမှညံမပေါ်သေးတဲ့ပုဂ္ဂိုလ်သုတ္တရာမရှိတဲ့ပုဂ္ဂိုလ်ကတော့ဒါတကယ်တရားပဲထင်နေတတ်တယ်တရားအတိလို့မြင်နေတတ်တယ်အထူးကြတဲ့တရားအတိဓုညာဓုပဲလို့အဲ့လိုမြင်နေတတ်တယ်ဒါပေမဲ့မဟုတ်ဘူးယောဂီရဲ့ဒါတရားမဟုတ်ဘူးတရားအတိမဟုတ်ဘူးဒါတဏှာမှထွက်မြောက်တဲ့လမ်းမဟုတ်ဘူးဒါချမ်းသာခုနှစ်မျိုးတည်းကလည်းဇန်ချမ်းသာလို့ခေါ်တယ်ဇန်ချမ်းသာဒုတိယချမ်းသာခြင်းပေါ့လူချမ်းသာရဲ့နတ်ချမ်းသာရဲ့ဇန်ချမ်းသာရဲ့ဝိပဿနာချမ်းသာရဲ့မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာခုနှစ်မျိုးရှိတယ်ချမ်းသာခုနှစ်မျိုးတည်းမှာအဲ့ဒီလောကမှာဘဝပြည့်စုံနေဆိုရင်လူချမ်းသာလို့ခေါ်တယ်ပေါ့ချမ်းသာခုနှစ်မျိုးအောက်ထိတ်ဆုံးချမ်းသာတာလူချမ်းသာဆိုတာအောက်ထိတ်ဆုံးချမ်းသာအနည်းဆုံးချမ်းသာကအငယ်ဆုံးချမ်းသာခြင်းဟိုချမ်းသာလူဘဝမှာပြည့်စုံနေဘဝတံပတ္တိဘောဂသံပတ္တိဒေဝသံပတ္တိမနုဿသံပတ္တိအာအကုန်ဘဝမှာပြည့်စုံမရှိဆိုတာမတွေးရဘူးမချုံရဘူးမဆုံရဘူးဘဝမှာအကုန်ပြည့်စုံတယ်အဲ့ဒါလူချမ်းသာလို့ခေါ်တယ်သို့တော့လူချမ်းသာလို့ခေါ်ရတဲ့ပုဂ္ဂိုလ်တွေကလည်းပုန်နေရလို့နာနေရလို့ဒေနေရလို့အဲ့ဒါချမ်းသာအတုပဲတဲ့ခဏသာချမ်းသာတာတော်တော်ကြာလောကရန်တစ်ခုကြောင့်ပြည့်စည်သွားပြန်ပြီတို့ချမ်းသာတဲ့အာယုံကလောကရန်တစ်ခုပြီးတော့ပြည့်စည်သွားပြန်ပြီတို့ချမ်းသာတဲ့တဘောဟိုဒီနေ့ကပြောခဲ့သလိုတော်တော်ကြာရင်ကိုယ့်ရဲ့မိသားစု၅ယောက်နေတယ်တယောက်ကသေလွန်သွားပြန်ပြီဆိုဆင်းရဲလိုက်တာတာတယောက်သေသွားလို့အမီးသေလို့တမမိုးရင်လင်းတယောက်တည်သွားလို့ထင်သေးလို့တို့တို့မဟာမယားတည်လို့မိဘတည်လို့တောကတွေဖြစ်တယ်ဘယ်မှာချမ်းသာနိုင်အောင်မလဲချမ်းသာခြင်းအတုလို့ခေါ်တဲ့သူ့ကိုလူချမ်းသာဆိုတာအတုတည်းအတုရောကုသိုလ်အကုသိုလ်နဲ့ရောပြီးတော့လှုပ်လာတဲ့ချမ်းသာပေါ့လူချမ်းသာဆိုတာကုသိုလ်နဲ့အကုသိုလ်ရောလှုပ်လာအမဲဖြူတည်နဲ့ကုသိုလ်တွေလည်းကုသိုလ်ပြုလို့တဲ့အခါမှာဘဝကိုကြည်ဝဲပြီးပြုလုပ်တဲ့အတွက်ဒါကြောင့်ဘဝတဏှာတွေသူဘဝတဏှာတွေကရှေ့ဆောင်ပြီးပြုလုပ်တဲ့အတွက်ဒါကြောင့်ဘဝခန္ဓာတွေရပြီးတော့ခန္ဓာရလိုက်တဲ့အချိန်ကစတရွေ့ရွေ့တရွေ့ရွေ့တရွေ့ရွေ့နဲ့တိတဲ့အတိုင်းခန္ဓာကပြူရကအိုးအိုးရကနာနာရကသေရသူသွားနေတယ်ဒါခန္ဓာကသွားနေတာခန္ဓာလမ်းစဉ်ကအဲ့ဒါလိုကိုသွားနေတာဒီတော့ယောဂီပုဂ္ဂိုလ်ကမိမိရဲ့ခန္ဓာကိုယ်ကိုမိမိဉာဏ်နဲ့ထိုးထွင်းဉာဏ်တို့ဖြင့်ကြက်ခတ်ပြီးကြောင်းကြဆဲကြည်ပြီးနေတဲ့အတွက်တာကြောင့်အလိုလိုစိတ်ထဲမှာလောကအာယုန်နေနဲ့ဘယ်လောက်ချမ်းသာချမ်းသာအဲ့ဒါအတုတွေပဲဆိုတာသဘောပေါက်လားအခုခန္ဓာကိုညံလေးနဲ့ဇာယပြီးကြီးကြီးနဲ့ပြင်ပထမညင်အီးပြီးခန္ဓာဖြစ်ခြင်းဖြစ်ခြင်းကိုကြည့်ပြီးနေနဲ့ဖက်စုပြောက်သွားဖြစ်ဖြစ်ဒီလည်းပြောက်ပြီးတော့ဖြစ်တာပြစ်တာမတွေ့တော့မဲ့စိတ်ညင်အီးအာယုန်လေးတစ်ခုကိုပြောက်အာယုန်ပြုတ်ပြီးတော့ညင်ပြီးသူ့အာရမဏိကအာရမဏုပ္ပဇံလို့ခေါ်တာသူတမာတိအချိန်ရောက်ဖြစ်တဲ့တမထဇံနဲ့ဇံချမ်းသာချမ်းသာတယ်ဒီနေ့ကလည်းဒီနေ့နေလို့ရတယ်တရေနရေသုံးရေအများကြီးကြာကြီးနေလို့တောင်ရတဲ့ဒီဇန်ချမ်းသာဒါကြောင့်ရှိရှိသူတော်ကောင်းတွေဟိုမြမကြီးတွေဟာဒီဇန်ချမ်းသာနဲ့မနေကြတာပဲမြမကြီးတွေဟာဇန်ချမ်းသာနဲ့ဒီသုဒ္ဓဝါဒဘုံမှာရှိတဲ့အနာဂံမြမကြီးတွေဟာဒီဇန်စိတ်နဲ့ပဲနေတာဘာစိတ်မှမရှိဘူးတမင်းလက်စားစရာမလိုဘူးသူကဇန်ဝင်စားနေတဲ့တွေ့တာကြောင့်အမြဲတမ်းဇန်နဲ့ပဲဖြစ်နေတယ်ချမ်းသာတယ်သို့တော့ခန္ဓာရှိနေတဲ့အတွက်တာကြောင့်ချမ်းသာခြင်းစမဟုတ်ဘူး96ပါးသောယောဂဝိနည်းနှိစက်ခံရတယ်အမျိုးမျိုးသောလောကရန်တို့ဖြင့်ရင်ဆိုင်ရတဲ့တဲ့
စီဝေးလောကရန်ကြောင့်ပစ္စည်းတဲ့ဆင်းရဲစိတ်ဆင်းရဲရတယ်။သာယေကိတ္တကိစ္စရောက်ဆင်းရဲရတယ်။သမီကိစ္စဆင်းရဲရတယ်။လင်ကိစ္စအမေယာကိစ္စရောက်ဆင်းရဲရတယ်။လောကရန်တဲ့နိုင်ငံကြီးရောက်ဆင်းရဲရတယ်။လူမှုကြီးရောက်ဆင်းရဲရတယ်။ဆင်းရဲစရာတွေပဲခန္ဓာရှိထားတာကိုဒီခန္ဓာရှိတဲ့ကခန္ဓာနဲ့အမြဲတမ်းတွေ့တည်နေရတဲ့လောကရန်၈ပါးကန္နာအဆိုလောကရန်၄ပါးအကောင်းကောင်းလောကရန်၄ပါးကောင်းတဲ့ဘက်တွေ့တဲ့အဆိုနဲ့ဘက်တွေ့တဲ့တုံ့လှုပ်ကြတာပဲပုထုဇဉ်တွေကအရှင်သာအတုပဲအဲ့တော့မြတ်စွာဘုရားရှင်ကတော့ဒီခန္ဓာပျောက်တယ်ပျောက်ပြီးတော့ခန္ဓာပျောက်အောင်တော့ကြည်ပါတဲ့ကိုပျောက်ရုံနဲ့မပြီးဘူးသမထဇံအာယုံလို့ပြင်ကိုကတော့ခန္ဓာပျောက်ပြီးငြိမ့်အေးနေတယ်အဲ့ဒါအစင်တမြင်မာတဲ့တရားမဟုတ်သေးဘူးတဲ့ပြန်ပြီးခန္ဓာညာဆိုင်ရုပ်ကိုပြန်ဆိုင်နာမ်ကိုပြန်ဆိုင်ညာနဲ့ပြန်ဆက်ဖောက်ပြန်နေတဲ့သဘောလေးကိုကြည့်ဖောက်ပြန်နေတဲ့သဘောလေးဟာတစ်စိမ့်နဲ့တစ်စိမ့်မတူတာအယုံနဲ့တာအယုံမတူဟောပထမစိတ်ဒီဒုတိယစိတ်မဟုတ်ဒုတိယဒီတတိယစိတ်မဟုတ်ဘူးတစ်စိမ့်နဲ့တစ်စိမ့်မတူတာအယုံနဲ့တာအယုံမတူတစ်စိမ့်ပေါ်တစ်စိမ့်ချုပ်တစ်စိမ့်ပေါ်တစ်စိမ့်ချုပ်ဒါပဲမြင်နေတယ်ဒါခန္ဓာရှုပ်တယ်တခုနဲ့တခုခြားပြီးတော့မြင်တာပထမဝင်လေနဲ့ထွက်လေကြားထဲမှာခြားခြားပြီးတော့ဝင်လေဟာချုပ်ပြောက်သွားချုပ်ပြောက်ပြီးတော့မှထွက်လေအစာထူးပေါ်လာတာလေးဒီထွက်လေချုပ်ပြောက်သွားပြီးတော့ဝင်လေနဲ့ထွက်လေကြားထဲမှာပြန်ပြီးအစာထိုးနေတာလေးဒီစာထိုးချုပ်ပြောက်အစာထိုးချုပ်ပြောက်အစာထိုးချုပ်ပြောက်ပျောက်ပျောက်သွားတာပဲအဲ့ဒါခန္ဓာပျောက်တယ်လို့ပြောတယ်ထဲလဲပျောက်နေတယ်အထဲတဏ္ဍာပျောက်ပြီးတော့ရုပ်တက်တွေချုပ်ပြောက်နန္ဒတ္တိချုပ်ပြောက်ယုတ်တ္တိချုပ်ပြောက်နန္ဒတ္တိချုပ်ပြောက်ဒါပဲရှိတယ်ယုတ်ကလည်းဓာတ်ပဲနာအထဲလည်းမကြည့်အထဲပြောက်တော့ယုတ်တ္တမှာယုတ်တ္တနန္ဒတ္တိလည်းပျောက်ပျောက်သွားတာပေါ့ဒါဆိုရင်ယုတ်ကလည်းအထဲတရတ္တနာမရှိဘူးနန်းဆိုတဲ့အထဲတရတ္တနာမရှိဘူးအော်သဘောလေးဖြစ်ပြီးသဘောပြည့်နေတာကိုသဘောခန္ဓာဖြစ်ပြီးသဘောခန္ဓာပြည့်နေတာကိုပြည့်သဘောဖြစ်ပြီးသဘောပြည့်နေတာလေးမြင်နေတယ်ဒါဆိုရင်ခန္ဓာပျောက်သွားပြီခန္ဓာချုပ်တယ်လို့ခေါ်တယ်သူအထဲချုပ်တယ်လို့ခန္ဓာလည်းချုပ်တယ်ခန္ဓာချုပ်နေလို့ရှိရင်ခန္ဓာပျောက်ရင်အထဲလည်းပျောက်တော့တာပဲဒါဝိပဿနာဉာဏ်ဖြစ်နေပြီဒါဆိုဝိပဿနာဉာဏ်ဖြစ်ပြီးခန္ဓာကိုဖြစ်လဲချုပ်လဲဖြစ်လဲချုပ်တဲ့သဘောလေးကိုကြည်ပဲကြည်ပြီးတော့မြင်တယ်လှမ်းပြီးတော့စိတ်ကိုချမ်းချမ်းသာသာလေးနဲ့တွေ့နေတာတို့တော့ယောဂီပုဂ္ဂိုလ်ကချမ်းသာတဲ့အာယုံတော့ကိုလည်းမလိုက်ဘူးသူကဒီလှမ်းပြီးဖြစ်ချင်းပြချင်းဖြစ်လဲရွှေ့လဲပြတော့မြင်နေတာချမ်းသာတဲ့အာယုံလည်းမလိုက်ဆင်းရဲတဲ့အာယုံလည်းမလိုက်တော့ဘူးကိုယ့်ရဲ့ဖြစ်ချင်းပြချင်းလက္ခဏာတွေတခုပဲမြင်နေတော့တာပဲအမြဲတမ်းဖြစ်နေတယ်အမြဲတမ်းပြနေတာလေးကိုတခုပဲဒါပဲမြင်နေတော့တာပဲအဲ့ဒါလိုဖြစ်နေတာပြနေတာလေးတခုတည်းမြင်ပြီးယောဂီပုဂ္ဂိုလ်ကစိတ်ဟာကြီးနေတာအဲ့ဒါဉာဏ်ဒီအဆင့်တက်ပြီးတော့သင်္ခါရုဘက်ကဉာဏ်ကနေပြီးတော့အနုလောမဉာဏ်ရောက်သွားတယ်အသေးစိတ်မြင်တဲ့ဉာဏ်ကိုအနုလောမဉာဏ်လို့ခေါ်တယ်ဖြစ်တာပြတာတွေအသေးစိတ်နူးနူးညံ့ညံ့လေးကိုမြင်သွားတာကိလေသာတအလုံးပါပြီးနူးနူးညံ့ညံ့လေးသင်္သင်မှုမှုလေးကိုဖြစ်တာပြတာကိုမြင်သွားတယ်မြင်နေရင်မြင်နေရင်လည်းဖြစ်ဖြစ်ကိုမြင်ဉာဏ်ကမုံဉာဏ်ကဖြတ်ဆွေဆုံးဉာဏ်တော့ရောက်ပြီခေါ်တရဘူးဉာဏ်ခေါ်တရဘူးဆိုတာပုထုဇဉ်အနွယ်ပြတ်ပြီးအရိယာနယ်ပဲရောက်သွားတဲ့သဘောကဲခန္ဓာလေးကပြောနေတယ်ခန္ဓာဖြစ်ခြင်းဖြစ်ခြင်းလက္ခဏာတဲ့ကိုတွေးပြီးချမ်းသာနေတယ်အထယ်ပြောက်ပြီးဘာမတွေ့တော့ဘူးပုံသဏ္ဍာန်နဲ့မိကြီးကုန်ပြောက်နေတယ်ဘုံကြီးခန္ဓာလည်းမတွေ့ယောက်ျားခန္ဓာလည်းမသိလားချင်းခန္ဓာလည်းမတွေ့အမျိုးသမီးခန္ဓာလည်းမတွေ့ဘာမှခန္ဓာမတွေ့တော့ဘူးယုံနေနာမရှိနေဘူးအဲ့ဒီယုံတွေဟာသူ့ဟာသူဖြစ်ပြီးသူ့ဟာသူပြည့်နေတာဒီပဲတွေ့တယ်သူသဘောသူဖြစ်ပြီးသူသဘောသူပြည့်နေတယ်ယုတ်တက်ကခုနေဘာမှမဆိုင်ဘူးဖြစ်တာလည်းယုတ်တရားပြစ်တာလည်းယုတ်တရားတိတာလဲယုတ်တရားတိတာတွေတိနေတဲ့နန္တရားကလည်းဖြစ်တာလဲနန္တရားပြစ်တာလဲနန္တရားဒါပဲရှိတယ်ဖြစ်တာနဲ့ပြစ်တာပဲရှိတယ်အထဲပြောက်ပြီးတော့အိုးတတ္တိလေးတွေဖြစ်ပြီးတတ္တိလေးတွေပြစ်နေတာပဲတိပြီးလှမ်းပြီးတော့ကြည်နေတဲ့ညာကလည်းပုဂ္ဂိုလ်တော်ဘာကကြည်တာမဟုတ်ဘူးယောက်ျားကကြည်တာမိန်းမကကြည်တာမဟုတ်ယောက်ျားကမိန်းမအတိတာမဟုတ်ဘုဖုံးကြီးတိလာချင်းတိတာမဟုတ်ဘူး
ညာတတိကတိနေတာ။ဟောညာတတိလေးကညာကတဲ့တတိလေးပဲ။တိစေတတ္တာလည်းတိစေတတ္ထာရဲ့တိနေတတ္ထာရဲ့ဒါပဲ။ကိုယ်အမူယာမန္တေမြတ်တဲ့တိစီအပ်တယ်။တိစီအပ်တယ်။တိဖို့အတွက်ပေါ်နေတာ။ညာလေးကတိနေတတ်တယ်။တမချင်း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 တမတိပြီးတော့ဖြစ်ဩခန္ဓာကြီးမြတ်စွာဘုရားမိန်တော်မူတဲ့ခန္ဓာကြီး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 အဲ့လိုပဲတွေ့ခန္ဓာဒုက္ခပဲတွေ့နေတယ်ဒီခန္ဓာကိုယ်ကြီးကိုဒုက္ခလိုပဲမြင်နေတယ်ဒုက္ခမတွေ့တော့ဘူးခန္ဓာလို့ဆင်းရဲတာခန္ဓာပဲရှိတယ်အဲ့ဒါလို့ခန္ဓာလို့ဆင်းရဲတာခန္ဓာပဲရှိတယ်ဒါဘာမှမရှိတော့ဘူးပုဂ္ဂိုလ်မရှိတတ္တဝမရှိအထေတရတဏမရှိယုံနာခန္ဓာတွေဖြစ်နေတယ်ယုံနာခန္ဓာတွေပြတ်နေတယ်အဲ့ဒါလိုပဲတွေ့နေတိမ်မွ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 ေတိမ်တိမ်ဘယ်လောက်ပဲတိမ်မွေပြညာနဲ့ဖြစ်တာပြစ်တာပဲရှိနေတာတခါတည်းဟာတရားကိုထောက်ရင်းနဲ့ကဒေဒေဒီဘာဒေကနေပေါ်လဲရှုလိုက်ပေါ်လဲရှုလိုက်သဘောကိုကြည့်နေရင်းနဲ့ကဒေဒီပေါ်နေတာလေးကိုတိမ်မွေမွေ့မွေ့ဒေဒီပေါ်နေတယ်တိမ်မွေတိမ်မွေဖြစ်တာပြစ်တာတိမ်မွေနေတယ်အဲ့ဒီရှိမှာဘလောက်သိမ်မွေးတယ်ဆိုဘလောက်ချမ်းသာမလဲဆိုသတိထားကြည့်ပေါ့အဲ့ဒါဝိပဿနာချမ်းသာလို့ပြောတယ်ချမ်းသာတယ်ဖြစ်ဖြစ်ကိုမြင်ပြီးချမ်းသာနေတာငါဆွဲစရာမရှိပုဂ္ဂိုလ်ဆွဲစရာမရှိအထဲမရှိဘူးငါနာတယ်ငါကျင်နေငါဓာတိပြောက်သွားပြီဒါအာယုံတွေမကတ်တော့ပေါ်ပေါ်ပါလေမပေါ်ပါလေသွားသူပေါ်နေလိမ့်မယ်ကိုယ်နဲ့ဘာမှမဆိုင်ဘူးဖြစ်နေတယ်အထဲပြောက်ပြီးတော့ခန္ဓာပြောက်နေတဲ့အချိန်မှာခန္ဓာကိုကျင်တဏ္ဏပဲပေါ်ပေါ်တင်းတင်းမွေ့မွေ့ပဲပေါ်ပေါ်ပေါ်ပါလေမပေါ်ပါလေသူဟာသူလို့တာကိုယ်နဲ့မဆိုင်ဘူးလို့မြင်ပြီးသားဖြစ်အရှင်းမခံတော့ဘူးအဲ့ဒီမှာဒိဋ္ဌိပြုတ်တယ်ဆိုတော့အဲ့ဒါလေးပေါ်တော့တာဒိဋ္ဌိပြုတ်ငါမရှိသူမရှိပုဂ္ဂိုလ်မရှိတတ်တော်မယ်အသက်ဇီဝလေးပြောင်းကြည့်ဘာသူမရှိမဟုတ်ဘူးတိဇီယာလေးနဲ့သိနေတာလေးဒီခန္ဓာကတဖြုတ်ဖြုတ်တလုံးလုံးတရရဓမ္မဝိပေါ်ရင်ဒီလိုက်ကျင့်လေပေါ်ဒီချုပ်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 ပေါ်လာတယ်အတိနေအတိညာကြည့်လိုက်တဲ့ချုပ်ပေါက်သွားပြန်ပြီပေါ်လာတယ်အတိနေပြန်ကြည့်လိုက်တဲ့ချုပ်ပေါက်သွားပြန်ပြီဒါပဲတွေ့နေတယ်ဒါပဲတွေ့နေတယ်အဲ့တော့မိမိရဲ့တဏ္ဍာထဲမှာခန္ဓာနဲ့ညာကိုတွဲပြီးတော့ကြည့်နေတာအရှိခန္ဓာပေါ်မှာအတိညာလေးနဲ့ကပ်ပြီးတော့စိတ်ထဲမှာလေဒီခန္ဓာကိုမကောင်းတာတွေပျောက်နေတာသူ့အသူဖြစ်ဖြစ်နေတာလေးတွေသိနေတာလေးတွေဖြစ်ဖြစ်နေတာကခန္ဓာကြည့်နေတာလေးကညာစိတ်ထဲမှာချမ်းချမ်းသာသာတဲ့ဖြစ်တာပြတာကိုကြည်ပြီးတော့နေတဲ့ချမ်းသာခြင်းဟာဝိပဿနာချမ်းသာများတော့ပဲအဲ့ဒီချိန်မှာသင်္ခါရုပ္ပကညာအဆင့်ပေါ့ဖြစ်ပေါ်လာတဲ့အာယုန်တွေပေါ့အများတော့ဥပ္ပခာပြုတ်ဘယ်အယုံတော့ဘယ်မလိုက်ဘူးခဏခဏပြောဘူးတယ်သင်္ခါရုပ္ပကညာဆိုတာနေမင်းလာမင်းတွေအရှိဘက်ကထွက်လာတယ်နေမင်းကြီးထက်ကထေးဘက်ထွက်လာတယ်ထိုနေမင်းကြီးရခေါင်းငင်ရနဲ့လည်းမကန့်ကြီးမဟာပရိမီစီနဲ့မကန့်ကြီးမကန့်ကြီးတော့သူ့ဟာသူအချိန်ဝါလေးသူ့ဟာသူသွားနေတာပဲတဖြည်းဖြည်းတည်းသူတတ္တိကအနောက်ခေါ်ရမြေကိုဝင်သွားတယ်လို့ပဲနေမင်းတို့နေမင်းလာမင်းတို့ဒီအဲ့တယ်လို့ပဲခန္ဓာရဲ့သဘောလက္ခဏာတကလေးကိုညံလေးနဲ့ကြည်ပြီးတော့ခြေကဖြစ်ဖြစ်နဲ့နောက်ကမိခင်ကိုက်ပြီးကြည်နေတဲ့ယောဂီပုဂ္ဂိုလ်ဟာစိတ်ထဲမှာရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ကွက်ခနဲ့ဖြစ်နေတယ်ကြည်လင်တန့်ရှင်အပြည့်ကင်ကောင်းခြင်းအမှန်ပါဆိုတဲ့အဲ့ဒါလိုဖြစ်ကြည်လင်တန့်ရှင်နေတယ်ခန္ဓာကိုပေါ့ပေါ့ရှင်လန်းပြီးဖြစ်နေတယ်ပင်မရတယ်မရှိတော့ဘူးအဲ့ဒီကပင်မနဲ့ဆိုတာမရှိဘူးစိတ်ထဲမှာလည်းပူလောင်နေမရှိဘူးစိတ်ထဲမှာကိုအင်းစိတ်ငြိမ်းပြီးကိုငြိမ့်စိတ်ငြိမ်းနေဖြစ်နေတယ်။အပိဋိဒီခဏခဏတည်ကျသိင်းနေထထနေတတ်တယ်။ဝန္တာပိဋိဒီခဏခဏဖြစ်နေတတ်တယ်။သို့တော်ထုတ်ပိဋိကြောင့်တန်လျာမပေါ်ဘူးဒါသူ့ဟာသူပေါ်နေတာဆိုသိပြီလေသိလိုက်ရောပိဋိဒုပတ္တိတို့ကိုငင်းစင်ငင်းနေပေါ်လို့သူကလည်းငင်းနေတဲ့စိတ်လေးခဏခဏပေါ်နေလို့လည်းပဲစိတ်ထဲမှာတန်တရားမရှိဘူးဒါသူ့အလို့သူလုံနေတာခန္ဓာက
ညာကလည်းသူ့အတူလုံးနေတာခန္ဓာကိစ္စရဲ့ညာကိစ္စညာကသူ့ပေါ်ပြီးသားဖြစ်နေဒါကြောင့်မလို့သစ္စာညာကဆရာတာဝန်ကိစ္စညာကတပည့်မြတ်တာဝန်တဲ့ယောဂီအလုပ်ကိစ္စညာလို့ကတ္တညာကဓမ္မရဲ့အလုပ်ဒီအာထုံးနေတဲ့တတ္တိလေးတွေဟာဓမ္မဖြစ်လာတယ်ဖြစ်ချင်းဖြစ်ချင်းကိုမြင်တဲ့ညာတတ္တိဒီဓမ္မဖြစ်သွားတယ်သူဖြစ်ဖြစ်ကိုမြင်နေတဲ့ညာလေးတွေရဲ့တဖြည်းဖြည်းမြင်နေမြင်နေမုံညာကဆုံးညာကိုဒီဆိုင်သွားပြီဆိုရင်အဲ့ဒါကတ္တညာဖြစ်သွားတာကတ္တညာဖြစ်သွားတာပဲကတ္တညာဆိုတာပုထုဇဉ်တွေပြတ်ပြီးတော့အရိယာနယ်ပယ်ရောက်သွားတာပါပဲညာထဲမှာအရိယာနယ်ပယ်တွေကိုရောက်တော့မယ်ဆိုလိုက်ကဲကလေးကိုကစိတ်ကအလွန်တည်ငြိမ်နေတယ်ဟောတရားရဖို့နီးလာတဲ့ယောဂီပုဂ္ဂိုလ်ဟာဘယ်ကိစ္စတွေပြုလို့ရပြုလို့ရဘယ်အလုပ်တွေလုပ်နေရလုပ်နေရစိတ်ထဲမှာဟိုဥပမာလေးအဖြစ်ဖခင်ဥပပြနွားမကြီးတောင်ကလေးပေါက်ထားကလေးမွေးထားတဲ့ထိုမွေးခင်စလသားလေးဖြစ်နေတဲ့ရစ်သားလေးဖြစ်နေတဲ့ဆိုကလေးကအဲ့ဒီနွားလေးကခုန်ပေါက်ပြီးသွားနေတယ်ဒါမဲ့နွားမကြီးကကိုယ့်အစာကိုတက်ဝါအောင်စားနေတယ်ကလေးလေးခုန်ပေါက်သွားနေတဲ့နွားငယ်လေးခုန်ပေါက်သွားနေတာကိုမျက်စုံထိုးထိုးကြည့်နေတယ်လူတော်၎င်းခွေးတော်၎င်းတခုခုရံမှုမဲဆိုရင် तू ကရှေ့သွားตาเนี่ยคลั่งไล่มามีสงขณะขณะทุทุบีกูอสาก็อ่องซาเลยเอ๊ะดุโลเว้ยเตยอติตันลีดิฉิลาแท้ในปกโกหากูขณะยะตบอกูเว้ยญั่นน้อไปจีนี่อเกคะพี่รอจีนี่ผิดๆเนี่ยตบอดักกูอเกคะไปจีนี่รอล่ะเว้ยฉีกะผิดๆนี่ดานอกกะเมกะผิดๆเนี่ยเมเนไกพี่ตะมัดชินตะมัดชินตะมัดชินตะโอ้เมษวาพะอสูมาดิตําโบชิไลทาไอ้นี่จิมาพะยาชินโกจิญญูลุมัวผิดละดาเมจิญญูเนสิกโกเปียงไอ้นี่จิมาผะขานาญันติอจิญญูเนสิติผิดบ่ไอ้นี่อธิผิดตอดะตัตตาติตราติยะติลွန်แก้ตอดะพะยาโกจิญญูพี่တော့พะยาอสูมาดิโกตบอลิบาโอ้เมษวาพะยากองไลดาอชินพะยาอสูมาดิมันไลดาโตเตยะอมัดโกผู่พี่တော့ตัวอุชะณีแดดကရောနေတဲ့ခဏခဏဆရာသမားလို့တဲ့ပုဂ္ဂိုလ်လေးတရားပြတဲ့ပုဂ္ဂိုလ်လေးကရောနေတဲ့တရားအမှန်ဖြုတ်ပြီးတော့မလုရဘူးတရားတရားကိုပညာနဲ့ဖော်လို့ရချင်းချင်းတရားတရားပေါ်ပြီးပေါ်တဲ့သတိကပြကကိုခန္ဓာကိုယ်နဲ့ကိုဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုပင်လည်းညာနဲ့ထောက်လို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 ့ကြီးပြီးတော့နေရခြေကဖြစ်ဖြစ်နဲ့နောက်ကမဲခင်ကိုက်ပြီးခက်ခတ်ပြီးကြည့်နေရမဆရာခန္ဓာနဲ့မှတ်နေတဲ့ညာအချုခန္ဓာနဲ့အချုညာလေးဒီစင်ဒီဒီဇိုင်းမှတ်မှတ်ဒီဇိုင်းမှတ်မှတ်ကြည့်နေရတောင်ညာဆိုင်ပြီးကြည့်နေရဒါဆိုယောဂီပုဂ္ဂိုလ်ဟာကိုယ်ခန္ဓာရဲ့သဘောကိုညာနှောပြီးကြည့်နေကြည့်နေရင်ညာတတ္တိကတဖြည်းဖြည်းတည်ငြိမ်လာတယ်ဒါဆိုအဲ့ဒါနဲ့ရက်မနေပါနဲ့အိုးနဲ့ခန္ဓာပြောက်ပြီးနေရုံနဲ့မနေပါနဲ့အိုးနဲ့မရှိပြောင်းနဲ့အရှိပြောင်းနှစ်ခုရှိပြန်သေးတယ်တခါတည်းအဲ့ဒီလိုအရှိတွေကပျောက်ပျောက်သွားတယ်ခန္ဓာကိုယုံနာအရှိတွေကိုကြည့်နေကြည့်နေယုံနာအရှိတွေပျောက်ပျောက်သွားတယ်ပျောက်ပြီးတော့ဖြစ်ဖြစ်ဒီပျောက်ပြီးတော့ယောဂီပုဂ္ဂိုလ်ကဥဒိစ္စတွေဝင်သွားတယ်တရားတွေ့ပြီဒါတရားသိတွေရပြီငါတရားသိတွေရတော့ပြီငါဘဝမှာသိပြီတော့ကံကောင်းသွားပြီကိုကိုကိုထင်ကြီးသွားတဲ့အဓိမာနလို့ပြောတယ်အဲ့လိုညာလေးတွေရရင်အဲ့လိုဖြစ်သွားတဲ့ကိုကိုထင်ကြီးနေတဲ့အဲ့ဒီတော့ဘာဖြစ်သွားတဲ့အရှိပြောက်သွားတာယုံနာနေဖြစ်ချင်းဖြစ်ချင်းနေပျောက်ပြီးတော့အဲ့ဒီရှိမှဒီညာလေးတွေဖြစ်ပြနေတဲ့သဘောလေးပျောက်ပြီးတော့ငြိမ်ကျသွားပြတ်သွားတတ်ပြန်တယ်မရှိပျောက်နေတာလေအရှိပျောက်နေတယ်ရှိနေတဲ့ယုံနာအရှိဟာပျောက်ပျောက်သွားတယ်ယုတ်တရားနန္တရားရဲ့ဖြစ်ချင်းဖြစ်ချင်းသဘောတွေပျောက်ပျောက်ပြီးတော့ငြိမ်ကျသွားတယ်ရှိခန္ဓာနဲ့ညောင်ညာလေးတွေခ
န္ဓာရှိနေညာသိနေကိုက်ပြီးယောဂီပုဂ္ဂိုလ်ကကြည်နေတဲ့ကြောက်ပြောက်သွားတဲ့ဒါသတိထားရတဲ့ကမ္မဋ္ဌာန်းအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကသိသတိထားလို့တဲ့ညာလေးတွေရင့်ကျက်လာလို့ရှိရင်ဒီညာကိုအသိထားသတိထားရတယ်မရှိပြောင်းတဲ့အရှိပြောင်းဒါလေးတွေတော့အမြဲတမ်းသတိထားပြရတယ်အရှိတွေယုံနာအရှိညာဖြင့်ကြီးဆိုတဲ့အတိုင်းယုံနာရဲ့ဖြစ်ချင်းပြရင်သဘောကိုကြီးနေတာကပထမအထယ်ပြောက်တယ်လို့ပေါ့အထယ်ပြောက်တယ်လို့ဒီခန္ဓာကိုဖြစ်ဖြစ်ဒီကြီးနေရင်းနဲ့ပဲဖြစ်ဖြစ်ဒီပျောက်ပျောက်သွားတယ်ဖြစ်ချင်းဖြစ်ချင်းသဘောတွေပြောင်းပြီးယောဂီပုဂ္ဂိုလ်ကအဲ့ဒီဖြစ်ဖြစ်နေမဲ့ဝိပဿနာမဖြစ်နေပြီထိုချင်းကဖြစ်ချင်းလက္ခဏာဖြစ်ချင်းလက္ခဏာပြုနေတာဒီဝိပဿနာညာဖြစ်နေချမ်းသာတဲ့စိတ်လေးတွေကများများဖြစ်နေတော့ယောဂီပုဂ္ဂိုလ်ကအဲ့ဒီချမ်းသာတဲ့ဘုခဏကတ်တော့ကတ်သွားတတ်တယ်တခါတည်းမောဟတွေလွှမ်းမိုးပြီးတော့ဖြစ်သူမျောဖြစ်နေတယ်ယုံနာရှိကိုကြည်ရင်ကြည်ရင်နဲ့ဖြစ်ဖြစ်ကိုကြည်ရင်နေနဲ့ပင်ယုံနာတွေပျောက်သွားတယ်တခါတည်းမမှတ်မိတော့မကွက်တွေပျောက်ပျောက်သွားတယ်မှန်းနေရင်နဲ့မှန်းနေရင်နဲ့ဘုဖြစ်တယ်ပျောက်သွားတာခေါင်းတာကြီးနေညိုက်သွားတယ်ခေါင်းငိုက်အောင်ဒီအဲ့လိုဖြစ်သွားတယ်ဌိနာမိတအစာထိုးသွားတယ်နည်းနည်းလေးသရတရားတွေနည်းနည်းလေးယော့သွားလိုက်တာနဲ့ဖြစ်ချင်းဖြစ်ချင်းမြင်နေတဲ့စီကပျောက်သွားတယ်ပဆုမောဟနဲ့ပဲရောက်တော့ငြိမ်ကနေငြိမ်နေကောင်းပါရှေးချူတော့လောက်ဖြစ်နေတတ်တယ်ထိုင်မှန်ပြီးတော့အဲ့ဒါဒီအရှိပြောက်ယုံနာရှိတယ်ပြောက်နေတယ်ပြောက်နေလဲလမ်းမဆုံးတော့ဘူးလမ်းမဆုံးတော့ဘူးဒါကြောင့်မလို့ယောဂီပုဂ္ဂိုလ်ကသတိကောင်းထားရတယ်ခန္ဓာကိုညံလေးနဲ့ចောင်းကြလေးဆိုင်ပြီးသတိပညာလူရင်းသားသတိပညာလူရင်းသားခဏခဏပြောပြောနေတယ်မိမယောက်ျားသဘောအားဖြင့်ဈာနမရှိသရှက်သီလသတိပညာလူရင်သားသည်တရားကယောက်ျားရဲ့မိမရဲ့လို့မဟုတ်ဘူးမရှိဘူးယောက်ျားမိမပုဂ္ဂိုလ်တော်ဝါမရှိဘူးတတိနဲ့ပညာသာလူရင်းတတိလေးနည်းနည်းလေးလက်ရင်ကိလေသာဝင်ဝင်သွားတတ်တယ်ဒီသမာတတိမေကင်လေးတွေကနည်းနည်းလေးတခါတည်းရင်ကြက်လို့ရှိရင်ဝရိယလေးနည်းနည်းလွန်ရင်လည်းတတိကရုပ်သွားကြသွားတတ်တယ်။သမာဓိအချိန်လေးကြသွားတတ်တယ်။သမာတခါနဲ့သမာဓိအချိန်လေးတက်လာရင်လည်းဝရိယအချိန်လေးကြသွားတတ်တယ်။ဝရိယနဲ့သမာဓိကမျှတဖို့အရေးကြီးတယ်သိပြီတော့အဲ့ဒါတတိကတော့အမြဲတမ်းလူရင်းပဲ။တတိကတော့ဆိုင်ထန်းတယ်လို့ပေါ့ဖြင်ခွင်ရှာနေတူတယ်တတိကဝိရိယနဲ့သမာဓိညီမြပဲရှင်ခွင့်ချတဲ့တတိကအများနဲ့ထင်းထင်းသိနေထားတယ်ဝိရိယလည်းမလွန်ခဲ့ရအောင်ဒါကြောင့်မလို့ဝိရိယတဲ့တတ္တိန္ဒြေဝိရိယဉ္ဇေတတ္တိန္ဒြေသမာဓိပညာဉ္ဇေဆိုတဲ့ဣန္ဒြေ6ပါးဣန္ဒြေ5ပါးလုံခြုံမှုအတွက်ကအမြဲတမ်းလိုယောဂီပုဂ္ဂိုလ်ကစောင့်စည်းရဣန္ဒြေလုံခြုံမှုတဲ့တတိတောင်းကြလေးစိုက်ပြီးပုံမှန်ကလေးထိမ့်ပေးရတယ်နည်းနည်းလေးဒီခါနာရော့ရော့သွားတယ်ပြီးပြန်ထိမ့်တတိပြန်ထိမ့်လောဘလည်းမကြည့်နဲ့ဗျာမများစီနဲ့အဲ့ဒီရှိမှတရားတွေရကျင်တဲ့စိတ်တွေများများလာတဲ့အဲ့ဒါလောဘကြီးလာတဲ့အငရတော့မဲ့သူဇွဲတင်ပြီးမှတ်လိုက်တော့ဖြတ်သူမှတ်ဒီပျောက်သွားရောအမှတ်ဒီပေါ့ရင်မောပြီးကြားလိုက်တာဟင်းကနေဟာကနေကြားလိုက်တယ်ယောဂီပုဂ္ဂိုလ်ကတလောဖြစ်ချင်းဖြစ်ချင်းကိုမှတ်လို့အချင်းမြင်နေပါလေကဲနဲ့မြင်နေရင်းနဲ့ပင်လည်းအချင်းတွေကကြာလာတော့ကိုကလောဘကြီးကျင်လာတယ်မမှန်ရကျင်တဲ့စိတ်တွေများလာတဲ့အဲ့ဒီကဖတ်သူပျောက်သွားတယ်တရတဲ့ကအာကြည့်ပြီးတော့ဝရိယတဲ့တင်ပြီးဝရိယအတင်းအတမဝရိယတင်လိုက်တဲ့ကဖြတ်ဆိုမှတ်ွက်တွေပျောက်ပေါက်သွားတယ်အဲ့ဒါဒီယောဂီပုဂ္ဂိုလ်အတွက်မကောင်းဘူးဒါလောဘကြီးသွားပြီအော်တရားအထုတဲ့ပုဂ္ဂိုလ်ဒီလောမကြီးနဲ့ဗျာမများနဲ့အဲ့လိုပြောတယ်စူးစိုက်ထားပြီးပါယောဂီငိုက်မနေနဲ့ယောဂီငိုက်မနေနဲ့စူးစူးဆိုင်တဲ့အကက်ခတ်ပြီးပါကိုခန္ဓာရဲ့သဘောလေးကိုညံလေးနဲ့ကြည့်တခါတည်းကကြည့်စူးစိုက်မှုများသွားလို့ရှိရင်ငိုက်သွားတတ်တယ်စူးစိုက်မှုနည်းရင်လည်းပဲမောဟဝင်သွားတယ်ပြန့်လွင်သွားတတ်တယ်ခန္ဓာကိုညံလေးဆိုင်တဲ့အခါမှာအနီတော်လေးဆိုင်ရတယ်တောင်းကြလေးဆိုင်ပြီးခဏဆိုသလိုပေါ့ချုပ်ချုပ်သွားတဲ့အခါဖတ်ကလေးဆိုရင်ရှုပ်ခွင့်နဲ့ချုပ်ချင်ဖြစ်ချင်းကိုကြည့်ပြီးနေနဲ့ဖတ်ဆိုကြိလေသာဝင်သွားတတ်တယ်နိုင်ထိုင်မှန်းပြီးတော့အဲ့ဒါဘာလဲဆိုတော့
戏秀多大的戏的秀多大的戏的表多大的有哪戏的表表多大的有的人呢别结果今年今年呢拍出哇我的压力呢要多大的妈的浪费拍出爱你的看那过去爱一样的人的人骗你的我一样的人骗你的苗比的妈妈妈妈是被苗多大的哎呀能落多比但是我们的高尼巴雷跟给你的杀出多的对比人不高的我的妈妈问到了但是你们他的拍出家的杀出多大的给你的出来问不对没了超苗米少女的给你的的问不对的看到那年的对你的看嘛给你的问不对没了给看你哎你要问高我们的都要问一下的给你的你什么爱多少的是吧给你的个你是来的听到没的给你的个你是的啊，对面一样对吧？吃的再多片，闻也咔嚓的的片个。老婆多大么啊？妈那天那没得，我连在过在，哎，对面一样对的，吃的再多个，这个闻也咔。你都像那个老苗婆对过阿妈吗？婆妈哩婆妈哩，就在那把妈的。没有人对面一样对个了，你看那吃的再多呗，阿苗闻也咔嚓呗。都是个六年的片片的片片迷你米手对吧？但你要嘛上你的啊贵呀压的路为没爱的路不给你打的一个人家里贵呀压的路为没你什么咪咪年够屁西部啊没得上你的呀满年没也吃的大路口的满年也吃的满年也干羊肚的没得你是不对你的那叫有一路看到了有一路的地他的地他的地边家路音大地的地边家路音大地我们要在地里改变年龄的性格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 当然在被纪念部过路的过半路而有一部分看他细胞年龄的改变重要的是哦地路罢了看他个地路罢了看他地路罢了先先练练滚滚滚滚啊给改变的记忆比你的容易不够啊对记住面的哎呦啊车标没西标比所以呢蓝标蓝宝宝蓝桥多比没西标的西标的看来有哪些的没对的吧毕竟毕竟没对我标标多了也蓝宝宝蓝桥你的没西标没西标过边比的天涯门娘的嘛没西标出来个小家没西没妈没西包括没西带着我们的车子的当然没西有来没去，哪来没去，哪来没去都免的呀。有塑料的玻璃呗，车嘛没去呗，大地里都吧。这圆圆里的，这毛毛里的，这飘飘里的，包里的，看哪个几个。圆个呢，毛个呢，土呢，金呢，盖个呢，盖呢，包包里的，包里地地地地，这地金，这地包，这地球，这地包，这地球，包来球来，包来球来，包来球来，哪没去的？啊，俺都别打呢，别打白巴拉。哎，他们西表路口的。没西表路口的，没西嘛没西呗。车速八么就八，路高一八么西道五么西道么西道，我心里的这个，别谈那别谈呗，心里。台里人们的这个就别谈别谈呢，眼里人们的这个就别谈别谈呢，端里人们的这个就别谈呢，别谈谈呗，心里。八么西道，这个对你已经比较便宜了的，车的表多便利，八么感觉比较热嘞，没西。不过我们去带着我们去在西瓜里边我们去的包里边的包边里的没洗表没洗家里的表里的车没洗物洗掉出来了没洗流出来了包出来了没洗包出来了没洗没洗的表表里的哎呀看那个表表里的你看那个看别人记得吗哦看那个第六个落地哦看那个第六边的包包来了记一记一记有一包过啊对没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 学术也等个大都卡的出表不了等个大的内部的大哥娘娘要改变面貌比多还有学术面貌比多你多比哦你多比过你们的来的
ချုပ်ငြိမ်းသွားတာကနိဗ္ဗာန်ချုပ်မှန်းသည်တာကမေညာဟာအရတာကဘယ်လိုခန္ဓာပေါ်ပါရှင်နှံပြီးကြည်လင်းပြီးအော်အဲ့ဒီတော့မကိုကိုအာလူဖြစ်ရချိုးနဲ့ပြီးကိုဘယ်သူမှမမေးတော့ဘူးဘယ်ပုဂ္ဂိုလ်ဟိုမှတရားမေးစရာမလိုတော့ဘူးစစ်ဆေးလည်းမခံတော့ခံစရာလည်းမလိုတော့ဘူးဘုရားဆုံးမတဲ့ခန္ဓာနဲ့ညာကိုတွဲပြီးတကယ်ကြည့်လို့တကယ်သိသွားတာသူ့လိုငါလိုမဟုတ်ဘူးနော်တကယ်ကြည့်ပြီးတော့တကယ်ကြည့်လို့တကယ်သိသွားတာတရားတရားတွေခြေတန်းတင်ပြီးတော့အာကြီးတော့အထောက်ပံ့နဲ့ကြည့်အာကြီးတော့ညာနေဖြစ်သွားတာပေါ့အာနေတော့ညာပဲကြည့်အာနေတော့ညာဖြစ်သွားတာပေါ့ဒါကြောင့်ယောဂီတို့ကိုယ်တဏ္ဍာန်ထဲမှာညင်လေးတွေအမြဲတမ်းတမာတိရှင်ရလာပြီဆိုရင်အထယ်ပြောက်တာတွေတွေ့လာတတ်ပါတယ်ခန္ဓာလည်းပြောက်သွားတတ်ပါတွေ့လာတတ်ပါတယ်အထင်မကြီးပါနဲ့မရှိပြောက်တွေလည်းတွေ့နေပြောက်ပြောက်သွားတတ်ပါတယ်အရှိချုပ်ပြောက်သွားတာကိုမြင်ပြီးတော့ဒုက္ခအဆုံးကိုယုံထွက်နေအောင်ယောဂီများကြိုးစားနိုင်ကြပါသည်ပွားများအားထုတ်နိုင်ကြပါစေလို့မေတ္တာပို့ပြီးတော့အချိန်တိုင်းကုံဆုံးသွားခြင်းတော့ကဲလေဦးလေးရှိဖယားရှင်ကိုတရားအားထုတ်ခြင်းခန္ဓာကိုနာကျင့်ခြင်းဖြင့်ဖယားရှင်ကိုဖယားရှင်နဲ့တကောဝအမိဘဘုရားဆရာသမားတို့ပူဇော်ကြမယ်ဤတံပုံညဘဂေပတ္တိဖယားမြတ်စွာစီနေယာဤဟောဘုံညွန်ပြအပ်သောအလုတ်ပြီးခြင်းစဉ်နိဗ္ဗာန်ဝင်သည်ဟုသောတရားတော်မြတ်မှတ်စဉ်နှစ်ကိုနာယူခြင်းမှတ်သားခြင်းသုံးသပ်စဉ်ရသောကုသိုလ်စေနာတရားဆွမ်းအားတို့ကြောင့်ဧကတန်တကိ31ပါးသောမိလူမှာမုံစိတ်တာလွန်မြောက်ကြကုန်လျက်နိဗ္ဗာန်အိုခြင်းမရှိနာခြင်းမရှိသေခြင်းမရှိအိုစေနာစေသေစေတတ်တဲ့ကံတတိတည်းအကုန်ချုပ်ငြိမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာစီတို့ဧဟိတံဒီဆက်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြစေကုန်ရာတည်ကဲကောင်းမှုမြတ်တို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့ကုသိုလ်ကောင်းမှုကိုဆုတောင်းအမြတ်ပေးဝေပြီးတော့အားလုံးကိုမြတ်ဝေခံစားရမယ်တဏှာရည်တွင်မှခန္ဓာဉာဏ်ရောက်ပြီးတော့30ဆင့်ကုသိုလ်ကောင်းမှုတို့ကိုမြတ်ဝေခံစားကြမယ်ဤသို့ပြုရမြတ်ဘုံညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထုတ်ချောင်းရောက်စေသောယနေ့ယခုအာထုတ်သည်မြတ်ဘာဂကိုမိဘဆရာမျိုးသဟာနှင့်ကိုမဆောင်ချက်ကိုဆောင်နှကအရင်ဆ၍ရှိသည်အလုံးစုံဘုံ37ဖြစ်ဖြစ်သည်မြရှိရှိသည်မြဝေနေရတို့ကြာကြပါစေပေငါဝေသည်မြတွေသာဓုขอစေသောကုသိုလ်အမြယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ပြုလောအပ်အာထုပုဒ္ဒါအသောမေတ္တာနှင့်ကျွန်ုပ်တို့အာထုရသောကုသိုလ်မန္တမြတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဃာတုကုသိုလ်အမြယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုဒ္ဓအတ္တောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဃာတုကုသိုလ်အမြယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုဒ္ဓအတ္တောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောဒါနသီလဘာဝနာကုသိုလ်ကောင်းမှုတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုအားလုံးကိုကြံမာလို့စိတ်ချမ်းသာကတရားသီတွေတွတ်တက်လို့မျက်မှောက်ပြုနိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေသူတော်ကောင်းတရားတို့ဖြင့်ပျော်ဝေးနိုင်ကြပါစေ